အမရေဒီယိုပရိသတ်များအားလုံးပဲမင်္ဂလာညချမ်းလေးပါအခုလိုညချမ်းချိန်ခါတိုင်းမှာပရိသတ်တွေအတွက်စာအုပ်လေးတွေကိုဖတ်ပြတင်ဆက်ပေးနေတဲ့ podcast ပိုင်းဖြူးစုဆိုတဲ့အစီအစဉ်လေးရဲ့တင်ဆက်မှုချိန်ပြန်လည်လို့ရောက်ရှိလာပါပြီဒီကနေ့မှာပရိသတ်တွေကိုဖတ်ပြပေးချင်တာကတော့စာရေးဆရာမနှစ်နိုင်စနေဘာသာပြန်ရေးသားထားတဲ့ပထမခြေလှမ်းဆိုတဲ့စာအုပ်လေးတွေကဘဝနဲ့ရောက်သွားလို့အမိရပါတယ်ဘဝနဲ့ရောက်သွားငငယ်တုန်းကအမေဝယ်ခဲ့တဲ့ရောက်သွားတွေကောင်းမကောင်းစစ်ဆေးရွေးချယ်ရတဲ့အလုပ်ကိုကျွန်မအရန်နှစ်သက်ခဲ့တယ်အပြင်းပန်းလှပြီးအထဲပုတ်တဲ့ရောက်သွားတကောင်တလေပါခဲ့ရင်လက်ဆက်တဲ့ရောက်သွားနဲ့ချက်ထားတဲ့ဟင်းရည်တွေတအိုလုံးဒွန်လိုက်ရတတ်တယ်ထားကြောင့်ရောက်သွားရွှေ့ချိန်ကျွန်မခရုတဆိုင်နဲ့အာယုံစိုက်ပြီးစိတ်ပါလက်ပါရွှေ့ခဲ့တယ်ရောက်သွားရွေးပုံကလက်တစ်ဖက်တစ်ချက်စီမှာရှောက်သွားတကောင်စီကိုယူပြီးအချင်းချင်းခောက်ကြည့်တာဖြစ်တယ်။ခောက်တဲ့အတန်ကျနေရင်ရှောက်သွားလက်ဆက်ပြီးအတန်ပွားနေရင်ကြောင်နေရင်ရှောက်သွားခွန်ဘလောက်ပဲတင်းတင်းစိတ်ထားပါစေအထဲကပုံနေတတ်တယ်။ကလေးတွေကနားကောင်းကြတာမို့ရှောက်သွားအစူအကောင်းကိုအလွယ်တကူရွေးထုတ်နိုင်ကြတယ်။ရှောက်သွားရွေးနီးကိုအမေတင်ပေးပြီးရနောက်ကျမဘတော်မအပုတ်တင်မမရွေးခဲ့မိဘူး။လက်ဆက်တဲ့ရှောက်သွားဟင်းနေစားရတိုင်းအင်သားတွေကကျမကိုရှောက်သွားရွေးပညာရှင်လို့ချီးကျူးကြတယ်။ရှောက်သွားတိုင်းပုတ်နေတယ်။တနေ့မှဈေးထဲကရှောက်သွားတယ်အမေဝယ်လာပြန်နေ။ကျမကချမ်းချမ်းကျင်ကျင်ပဲဆလုံးတစ်လုံးယူပြီးရွေးချယ်တဲ့အလုပ်ကိုစလုပ်တယ်။ရွေးနေရင်မှရှောက်သွားတွေအားလုံးပုတ်နေတာကိုသတိထားမိတယ်။ကျမရဲ့နေရွက်ကိုကျမမယုံရဲတော့ဘူး။တကောင်ပြီးတကောင်ကျမခောက်ကြည့်တယ်။တကယ်ပဲတကောင်မှအကောင်မပါခဲ့ဘူးအဲ့ဒီလိုခန်းစားချက်ကပတ်စကားပေါ်မှာကပိုင်းနိုင်တယောက်မိတာနဲ့တကားလုံးကိုကပိုင်းနိုင်လိုပဲထင်ခဲ့တယ်လို့ခန်းစားချက်မကောင်းခဲ့ဘူးအပေါ်လို့ကျမစီရင်ချက်ချထားတဲ့ရောက်သွားစလုံးကိုယူပြီးအမေကိုသွားတိုင်ခဲ့တယ်အမေကတအံ့တော်နဲ့ဘလို့ဖြစ်တာပါလေအဲ့ဒီရောက်သွားရောက်သူကအမေကိုတကားမှလိမ်မရောက်ခဲ့ဘူးလို့ဆိုတယ်။အမေကရောက်သွားတွေကိုကောက်ယူပြီးစစ်ဆေးကြည့်တယ်။လက်ဆက်သက်တော့ကျမဘယ်ဘက်လက်မှာကင်ထားတဲ့ရောက်သွားကပုတ်နေလို့ရောက်သွားတိုင်းကိုအပုံးလို့ကျမထင်ခဲ့တာဖြစ်တယ်။အဲ့ဒီလို့လက်ဆက်သက်တော့ဆိုတဲ့အတွေ့အကြုံကကျမရဲ့နုနယ်တဲ့စိတ်နှလုံးအိမ်ထဲမှာထင်ထင်ကြံ့ရစ်စေခဲ့တယ်။အဲ့ဒီလို့အတွေ့အကြုံကဘဝရဲ့လှည့်စပွဲအတိုင်းတပတ်လည်ပြီးနှစ်ခုနေရာကိုပြန်ရောက်ဖို့စောင့်နေခဲ့တယ်။မကောင်းတဲ့သူနဲ့ပဲဆုံခဲ့ရတယ်။ဘဝရကြောင့်ပြရနဲ့ကျမအလုံဝင်ခဲ့တယ်။ကျမကြိုးစားခဲ့တယ်။ကိုကကိုမျောလင်းချက်တွေထားခဲ့တယ်လို့တောင်းဆိုမှုတွေလည်းရှိခဲ့တယ်။ဒါပေမဲ့အချိန်ပိုင်းချက်တခုမှကျမပတ်ဝန်းကျင်ကလူတွေကိုကျမကြည်မရဖြစ်ခဲ့တယ်။လူတိုင်းမှာကျမတီးမခံနိုင်တဲ့အာဏာချက်စိုးကျိုးတွေရှိနေတယ်လို့ကျမမြင်မိတယ်။သူတို့ကိုကျမပြောင်းလဲခြင်းပြစ်ခဲ့တယ်။ပြောင်းလဲလို့မရတဲ့အခါသူတို့ကိုကျမရှောင်ခဲ့တယ်။ကျမကိုကျမကံမကောင်းဘူး၊ကံဆိုးသူလို့ထင်ခဲ့မိတယ်။ဘာကြောင့်အဲ့လိုမကောင်းတဲ့သူတွေနဲ့မှကျမလာဆုံးခဲ့ရသလဲ။အဲ့ဒီလိုကိုကိုကိုအပြစ်ရှာလိုက်၊ချိန်ဆလိုက်နဲ့ဝဲခရက်ထဲမှာကျမနင်းမြုပ်နေတော့ရှောက်သွားရွေးနေကိုကျမသွားတတိထားမိတယ်။ကျမကိုယ်တိုင်ကရှောက်သွားပုတ်ကြီးဖြစ်နေခဲ့ပြီလား။ကျမကကျမရဲ့အစင်မြင့်ဆန်တွေနဲ့ဖဝင်းချင်ကလူတွေကိုသွားတိုင်းတာခဲ့မိတယ်။လူတိုင်းကိုကျမသဘောမတွေ့ခဲ့ဘူး။တကယ်တော့ကျမကိုသဘောမတွေ့စေခဲ့တာကကျမကိုယ်တိုင်ပဲဖြစ်ခဲ့တယ်။ကျမကအကောင့်ကြီးမဟုတ်တယ်လို့လူတွေကလည်းအညံ့ကြီးမဟုတ်ခဲ့ကြဘူး။ကျမစိတ်ကိုတတိပြုဖို့ကျမမေ့နေခဲ့တယ်။ကျမရဲ့နှကူကကျမဟန်ဆောင်တာလို့မကောင်းခဲ့တယ်လို့လူတွေကလည်းကျမထင်တယ်လို့မညံ့ခဲ့ကြဘူး။ကျမဝမ်းနဲ့စိတ်မကောင်းဖြစ်ခဲ့မိတယ်။အဲ့ဒီအတွက်ကျမမှရွေးဖို့လမ်းတစ်ခုရှိခဲ့တယ်။တကူကလူတွေရဲ့အမြင်မှာညံ့တယ်လို့မထင်ရအောင်ကုကုကိုပိုကောင်းအောင်ဟန်ဆောင်နေဖို့နဲ့နောက်တစ်ခုကတစ်ဖက်သားကိုလေးစားတန်ဖိုးထားတဲ့ဖို့သင်ယူတာပဲဖြစ်တယ်။ကျမတို့ကတစ်ဖက်လူရဲ့အကောင်းကိုမြင်တတ်မှကိုယ့်ရဲ့ကောင်းတာကိုကိုယ်တတိပြုမိတဲ့ကုကုကိုတန်ဖိုးထားတယ်မှာဖြစ်တယ်။အဲ့လိုလုံနိုင်ဖို့ကျမအချိန်အများကြီးပေးခဲ့ရတယ်။ဆက်စပ်ခြင်းမှာအမြင်မဆောင်ဖို့
ကျမကိုကျမအတင်းအဓမ္မကျင်ခဲ့ရတယ်။ချိန်မရတဲ့အရာတွေကိုအမြင်တက်အောင်ကျမချိခဲ့ပြီးတယ်။လောက်ရခတ်လို့လက်လျှော့မဲကျန်တိုင်းလက်ဆက်တဲ့ရောက်သွားပြီးသွန်မိအောင်လှုပ်ခဲ့တဲ့ရောက်သွားပုတ်တကောင်ကိုကျမသွားမြင်အောင်မိတယ်။နှစ်တိတ်ကောင်းလာတဲ့အမြတီလုံးကြီးကကျမရဲ့လူမှုဆက်ဆံရေးကိုပို့တိုးတက်ကောင်းမွန်လာစေခဲ့တယ်လို့ကျမရဲ့အသက်မွေးဝမ်းကြောင်းဆရာမအလုပ်မှလည်းမရှိမဖြစ်အတုံဝင်ခဲ့တယ်။ဆရာ့ဆောင်အယောင်ဆောင်တဲ့ចောင်းသားတွေကြမှာចောင်းတဲ့အတန်ဖွားတဲ့အတန်နေအဲ့ဒီတဲကနေချက်ပြီးတာယာတဲ့တန်နေနားထောင်တက်ဖို့ပြီးမှဘလို့တန်စင်ဘလို့တူရိယာကိုတုံဖို့ကျမကိုတင်ယူနိုင်စေခဲ့တယ်။အဲ့ဒီလိုအမေကကူရင်ရှာခဲ့တဲ့အိမ်တွင်သင်္ကန်းစာတစ်ခုကကျမဘဝမှာတလောက်အစိုးတက်ရောက်စေခဲ့လိမ့်မယ်လို့ကျမထင်မှတ်ထားခဲ့မိဘူး။အခုလဲရှောက်သွားခောင်းနေတဲ့အများနှစ်သက်သူအများကိုလေးစားနှစ်သက်တတ်သူဖြစ်ဖို့ကျမစူးစမ်းသိယူနေခဲ့ပါတယ်အခုပရိသတ်တွေကိုဖတ်ပြပေးခဲ့တဲ့ဘဝနဲ့ရောက်သွားဆိုတဲ့အကြောင်းအရာလေးတွေကပိတ်တည်းအနေနဲ့ဂျိုင်းနဲ့တက်တဲ့အကြောင်းအရာလေးရှိရဆိုလို့ရှိရင်လေကွန်မန့်မှာရေးသွားလို့ရပါတယ်ဆွေးနွေးချင်တာရှိရဆိုလဲဆွေးနွေးသွားလို့ရပါတယ်ရှော့ပစုကတော့ဒီခုနကဖတ်ပြထားတဲ့တဲကမှကျမကအကောင့်ကြီးမဟုတ်တယ်လို့လူတွေကလည်းအညံ့ကြီးမဟုတ်ခဲ့ကြဘူးဆိုတော့စာသားလေးကတော့တကယ်ကိုခံစားရပါတယ်ဒီခါလေးမှဆိုရင်ကျမတို့တွေပြီးပတ်ဝန်းကျင်ကလူတွေပေါ့နော်ကျမတို့ရဲ့အဆင့်မြင့်နဲ့စံနှုန်းနေနဲ့သွားပြီးတော့တိုင်းတာကြတယ်ဒါကြောင့်မို့လို့လူတိုင်းကိုကျမတို့သဘောမတူတာမျိုးလည်းဖြစ်ခဲ့ကြတယ်ပေါ့နော်ဆိုတော့ကျမတို့တွေတည်တည်ချာချာလေးနှစ်တည်းခုံလာနဲ့အမြပေါ့နော်လူမှုဆက်ဆံရေးကောင်းဖို့အတွက်ဘယ်လိုမျိုးလေးတွေကျမတို့ပြင်ဆင်တဲ့လဲဆိုတဲ့အကြောင်းအရာလေးကိုရေးသားထားတာဖြစ်ပါတယ်။ဒီကနေ့ရဲ့အစီအစဉ်လေးမှာဘယ်လိုမျိုးပဲဖတ်ပြပေးခဲ့တယ်လို့မျိုးပဲပရိသတ်တွေအနေနဲ့ဖတ်ပြပေးစီခြင်းနဲ့စာအုပ်လေးရှိရဆိုလို့ရှင်လဲ comment မှာရေးသွားလို့ရပါတယ်။ဒီအစီအစဉ်ကိုတော့ပရိသတ်တွေက MI Radio ရဲ့ဒါ website ရဲ့နောက်ပြီးတော့ MI Radio ရဲ့ application မှာဆိုလို့ရှင်ရတော့ sorry အပတ်စဉ်စနေတနင်္ဂနွေည9:00ခွဲချိန်ကတိုင်းမှာနှာစင်နိုင်တာဖြစ်ပါတယ်။Facebook page မှာ solution တော့အပတ်စဉ်ကြာတာ rainy ညပိုင်းမှာတင်ပြီးမှာဖြစ်ပါတယ်ပရိသတ်များအားလုံးပဲအိမ်မက်လလမကြပါစေ good night ပါရှင်